channel ကို like and subscribe လုပ်ဖို့မမေ့နဲ့အောင်နော်ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ဒီကနေ့ War History Season ကနေပြီးတော့ပရိသတ်များအားလုံးကိုပြန်လည်ជួយជួយလိုက်ပါတယ်ကျွန်တော်တို့ဒီနေ့ War History Season ကနေပြီးတော့ပရိသတ်များအတွက်တင်ဆက်ပေးခြင်းတဲ့အကြောင်းအရာလေးကတော့ Hitler ရဲ့လူတည်နေတဲ့စိတ်ဝင်စားပွဲရအကြောင်း6ချက်ကိုကျွန်တော်ကဒီကနေ့မှာတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်အဲ့တော့ဂျူးလူမျိုးတွေကိုလူမျိုးတုံးတက်ပြတ်ခဲ့တဲ့ Hitler မှာဆိုရင်လူတည်နေသေးတဲ့စိတ်ဝင်စားပွဲရအကြောင်းအရာတွေရှိနေပါတယ်။ဒီအကြောင်းအရာတွေကိုပရိသတ်တို့တွေဗဟုသုတအနေနဲ့သိရှိရအောင်ဖော်ပြပေးလိုက်ပါတယ်။နံပါတ်၁ဟစ်တလာရဲ့အခြေအဦးကတော့စတက်ဖနီအိုင်ရစ်ဆိုတဲ့ဂျူးလူမျိုးအမျိုးသမီးတဦးဖြစ်ပြီးတော့အဲ့ဒီအမျိုးသမီးအတွက်အချက်အနာကြပြီးကိုယ့်ကိုယ်ကိုတတ်သိဖို့အထီတောင်ကြံစည်ခဲ့ပူတာပဲဖြစ်ပါတယ်။နံပါတ်၂ဟစ်တလာဟာစာရေးကောင်းသူတဦးဖြစ်ပြီးသူရဲ့ကိုတိုင်ရေးအထုပ်ပတိစာအုပ် Mind Struggle ဟာအောင်မြင်ကျော်ကြားခဲ့တဲ့စာအုပ်တော်အုပ်ပဲဖြစ်ပါတယ်။ဒီစာအုပ်အပြင်ပုံနှိပ်ထုတ်ဝေခြင်းမရှိခဲ့တဲ့စာအုပ်တော်အုပ်ကို1928ခုနှစ်မှာရေးသားခဲ့ပြီးတော့စာအုပ်အမည်ကတော့ Zweite Book လို့ခေါ်ရပဲဖြစ်ပါတယ်။နံပါတ်3ဟစ်တလာဟာတသက်လုံးစားတဲ့ Vegetarian တယောက်ဖြစ်ပြီးတော့တရိတ်ဆန်တွေကိုချစ်ခင်ကျင်နာတတ်တာကြောင့်တရိတ်ဆန်ညှဉ်းပန်းနှိပ်စက်မှုကာကွယ်ရေးနဲ့တပ်ဖြတ်ခြင်းကိုတားမြစ်တဲ့ဥပဒေတွေကိုရေးဆွဲပြဋ္ဌာန်းခဲ့ပါတယ်။တရိတ်ဆန်တွေအစားစေးသိပ်ပံစမ်းသပ်မှုတွေမှာတော့ဂျူးတွေကိုအတုံးချစမ်းသပ်ခဲ့တာပဲဖြစ်ပါတယ်။နံပါတ်4ဟစ်တလာဟာဂျူးလူမျိုးတွေကိုမုန်းတီးပေမဲ့ဂျူးအနုပညာသည်တွေရဲ့အနုပညာပစ္စည်းတွေကိုတော့စုဆောင်းခဲ့ပြီးတော့မျိုးသုံးလူသားမျိုးနွယ်ပြတိုင်း Museum of Extinct Race 2000ဖို့အတွက်ရည်ရွယ်ချက်နဲ့စုဆောင်းခဲ့တာပဲဖြစ်ပါတယ်။ဒါအပြင်ဂျူးလူမျိုးတွေထဲမှာဟစ်တလာကယ်တင်ဆောက်ရှောက်ထားတဲ့မိသားစုတစုရှိပြီးတော့အဲ့ဒီမိသားစုကတော့ဟစ်တလာရဲ့မိသားစုဆရာဝန်ပဲဖြစ်ပါတယ်။နံပါတ်5ဟစ်တလာဟာဘောလုံးကစားခြင်းကိုမနစ်သက်ခဲ့တဲ့အတွက်သူ့ခေတ်သူ့အခါမှာဘောလုံးအားကစားကိုဖွံ့ဖြိုးအောင်လို့မလုပ်ခဲ့ပါဘူး။ဒါပေမဲ့ဟစ်တလာဟာသူ့လက်ထဲမှာအများပြည်သူစုဝေးတဲ့နေရာတွေမှာဆက်လက်တောက်ခြင်းကိုတားမြစ်ခဲ့တာကိုတော့ပြုလုပ်ခဲ့ပါတယ်။နံပါတ်6တိမ်ဖြောပြေးရေးအရှုပ်ကိုဟစ်တလာစတင်တည်ထွင်ခဲ့တာဖြစ်ပြီးတော့ဂျာမန်စစ်သားတွေပြင်သစ်ပြက်ဒဇာတွေနဲ့ဆက်ဆံမိရာကယောဂါကူးစက်မှုတွေမဖြစ်ပေါ်စေဖို့အတွက်ရည်ရွယ်ပြီးတော့တည်ထွင်ခဲ့တာပဲဖြစ်ပါတယ်။ဟုတ်ကဲ့ပါကျွန်တော်အခုတင်ဆက်ပေးသွားခဲ့တာကတော့ဟစ်တလာရဲ့လူတည်နေတဲ့စိတ်ဝင်စားပွဲရအကြောင်းအရာ6ချက်ကိုတင်ဆက်ပေးသွားခဲ့တာပဲဖြစ်ပါတယ်။ကျွန်တော်တို့ဒီ season ကိုကြည့်ရှုအားပေးခဲ့တဲ့ပရိသတ်များအားလုံးကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျာ။